ဟုတ်ကဲ့ပါကိုကျော်မြင့်စက်နဲ့အင်ဗတာရောင်းဝယ်ရေးကနေပြီးတော့ကြိုဆိုပါတယ်ကျွန်တော်စီမှာဒီနေ့ရောက်ထားတဲ့အလုံးတွေကကြတော့ auto manual 2မျိုးသုံးပေါ့နော် auto manual 2မျိုးသုံး 5kV 3kV 7kV 1520ပေါ့နော် auto manual 2မျိုးသုံး single fit ထဲကနေပြီးတော့ရောက်ထားပါတယ်5kV ပေါ့နော် 5kV မေးထားတဲ့ brother တွေအတွက်ကိုလည်း 5kV share အလုံးတန့်လေးတွေပေါ့နော်9စက္ကန့်ကြီးခွင်နဲ့ coin ပြည့် watt ပြည့် share အလုံးတန့်လေးတွေကျွန်တော်ဒီမှာရောက်ရှိထားပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီကိုကျော်မြင့်ဆက် inverter ရောင်းဝယ်ရေးကိုဆက်သွယ်ပြီးတော့ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်ဖုန်းနံပါတ်က39993333 Viber နံပါတ်3998391439တို့ကိုဆက်သွယ်ပြီးတော့ဝယ်ယူအပ်နိုင်ပါတယ်ရန်ကုန်မြို့တွင်းဆိုလို့ရှိရင်မိသည့်မြို့နယ်မဆိုကျွန်တော်တို့အိမ်တန်ရာရောက်ပေါ့နော်တက်ဆင်ပေးပါတယ်ပို့ဆောင်ပေးပါတယ်ခင်ဗျာနယ်ဝေးဆိုလို့ရှိရင်လည်း၄၀ရာကားကဲရောက်ကိုပို့ဆောင်ပေးပါတယ်ကျေးဇူးပါ